အားလုံးပဲမင်္ဂလာပါခင်ဗျာပရလောကဝိတုတုဇလံလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီဘက်မှာတော့စာရေးဆရာတာတေးရဲ့မြောက်ယိုးကဇောက်ထိုးဆိုတဲ့ပရလောကဇလံလေးကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဇလံလေးရဲ့နာမည်ကမြောက်ယိုးကဇောက်ထိုးဟုတ်ကဲ့ဇလံလေးကဒီလိုပြပုပ်ပါယုံကျောင်းကဆရာတော်ဦးကူနာခေါ်လို့ဆရာတော်ကျောင်းကိုသွားဆရာတော်ခိုင်းနာလုပ်ပြီးချုပ်ပြန်းလာတာကိုကြီးတာတီကိုကြီးတာတီချုပ်ကိုခေါ်တာဘသူတုံးဖြာချုပ်ဆက်ခနဲလှည့်ကြည့်လိုက်တယ်ဟေးကြောက်ခဲမောကြီးပန်းကြီးနဲ့ဘာဖြစ်လာတာတော့ကြောက်ခဲဆိုတဲ့ကောင်ချုပ်နောက်ကိုအမိုးတကောပြေးလိုက်လာတာဗျို့ချုပ်ကိုကြီးတာတီတို့အိမ်ရောက်ပြီးပြီဗျာအကြီးကပြောလိုက်လို့ဖုန်ကြီးကျောင်းထိလိုက်လာတာဆရာတော်နဲ့တွေ့တော့တာတီခူးလေးတင်ပြန်သွားပြီဆိုလို့နောက်ကပြေးလိုက်လာတာဗျာဟေးဘာဖြစ်လို့တော့ကြောက်ခဲရကျုံနဲ့ကြောက်ခဲလမ်းလျှောက်ရင်စကားပြောချရဲ့ဒီလိုပြကိုကြီးတတီးကကြောက်တလားချောင်းမှာအခေါင်းပေါ်လို့တယ်ဗျဟေးဟုတ်လားဟုတ်တယ်ကိုကြီးတတီးကနို့မင်းကိုဘသူပြောတော့ကွာဘူးရှင်းမောင်ပြောတာဗျ तू ကိုယ်တိုင်တွေးခဲ့တာတဲ့ဘူးရှင်းမောင်ရုံတော့ကူသွားတာတဲ့ရုံတော့ကလူတွေပြောနေလို့ဟုတ်ရဲ့လားဆိုပြီးသွားကြည့်ရတယ်ဗျကြောက်တလားရှိကခြေတလုံးမျိုးယုံပဲရှိရတဲ့အဲ့ဒီရေထဲမှာအခေါင်းကြီးပေါ်လို့တယ်ဗျဘူးရှင်းမောင်ကရေထဲတီဆင်းပြီးတီတီချာချာကြီးခဲ့တာတဲ့ဗျအခေါင်းကကြောက်ခေါင်းဆိုပဲဒါပေမဲ့ဘူးရှင်းမောင်ပြောတာကအင်ဂျင်သားကကြောက်ဖြစ်သွားလို့ကြောက်ခေါင်းကြီးဖြစ်သွားတာတဲ့ခေါင်းပုံးကတော့မပွင့်ဘူးတဲ့ပိတ်ရက်သားပဲတဲ့နေပါအောင်ကြောက်ခဲ့ရမင်းပြောတဲ့ဘူးရှင်းမောင်ဆိုတာအကြီးဝိုင်းစင်ရဲ့ယောက်ျားကိုပြောတာမလားရောင်ထုံးကြီးနဲ့လေဟုတ်တယ်ဗျအဲ့ဒီကြောက်တလားကြီးကတခါတလေပေါ်လာတတ်တယ်လို့လူတွေပြောတတ်တာပဲကွာအဲ့ဒီကြောက်တလားကြီးကိုအစွဲပြုတ်ပြီးဒီချောင်းကိုလည်းကြောက်တလားချောင်းလို့ပဲခေါ်လာလေကွာဟုတ်တယ်လीဗျာအေးဒါပေမဲ့ငါတက်တက်မှာတော့အဲ့ဒီကြောက်တလားပေါ်တာတခါမှမကြဘူးသေးဘူးကွာအရှင်တုံးကပြောတာတွေကိုငါကပုံမြင်တွေလို့ပဲထင်းနေတာအခုတော့တကယ်ပေါ်ဟုတ်တယ်ဗျာကြောက်တလားချောင်းကြီးထဲမှာကြောက်တလားတကယ်ပေါ်နေတာလीဗျာနောက်သတင်းတစ်ခုရှိနေတယ်ဗျာဟေးဘာသတင်းနှုံးကွာမင်းကလည်းရွာရိုးကူပေါက်နဲ့နေတဲ့ကောင်းဆိုတော့တည်င်းကလည်းစုံပါကွာညကဗန်ဝေးကုန်းနဲ့ကျုပ်တို့ထနှောင်းကုန်းကိုတစီကြီးတကောင်မြင်းနဲ့ပတ်ပြီးစီးနေတာလေဗျမြင်းစီးတာမှဒုံဆိုင်စီးနေတာဆိုပဲမြင်းခွာတန်ချလို့တချို့လူတွေကအိယာတွေကထပြီးချောင်းချီကြတယ်တဲ့ဘာမှတော့မမြင်ဘူးလေဗျဒါပေမဲ့မြင်းဟီးတန်ကအခြေကြီးပဲတဲ့ဗျဟာတစီကြီးကမြင်းစီးတယ်ဟုတ်လားဟုတ်တယ်ဗျချက်ချင်းဖယ်မှန်ကွာသူရသားတွေပြောလိုက်ရင်အထူးဆန်းချီပဲဟေးဟာဟုတ်တယ်ကိုကြီးတာတီးကရွာထဲမှာလူကြီးတွေပြောနေကြတာဗန်ဝေးကုန်းကတငယ်ချင်းတွေလည်းကြုံအိမ်လာပြောသွားတယ်ဗျဗန်ဝေးကုန်းမှာလည်းလူကြီးတွေဒီအကြောင်းပြောနေကြတာဆိုပဲမီးလောင်ကုန်းကတကြီးသားတွေမှာငင်းရှိရဲကွာတခါတလေသူတို့အချိန်မတော်သွားတက်လာတတ်တယ်အဲ့ဒီရွာနားမှာဖြတ်သွားဖြတ်လာဖြစ်ချင်းဖြစ်မှာပေါ့ကွာဟာမဟုတ်ဘူးကိုကြီးတာတီးဗန်ဝေးကုန်းနဲ့ထနှောင်းကုန်းကိုပက်ပြီးစီးနေတာတဲ့မနဲ့လင်းခံနီးမှအတန်ပြောက်သွားတယ်ဆိုပဲပြီးတော့ကျို့တို့ထနှောင်းကုန်းကကိုလူကျော်ရဲ့ခွေးကြီးလဲမချီမဆန့်ပေါ်ပြီးတည်သွားတယ်တဲ့ဗျာဟေးလူကျော်တို့အိမ်ကခွေးကြီးကဘာလို့တည်သွားတာတော့ညကကိုလူကျော်တို့ညီကိုနဲ့ရောက်နှမ်းတောင်ဆောက်သူတို့ခွေးကြီးလဲလိုက်ပါသွားတယ်တဲ့အဲ့ဒါကိုလူကျော်တို့အိမ်နေတော့ခွေးကြီးကရွာဘက်ကိုပြန်ပြီးလာတယ်နဲ့တူတယ်ခေါင်းမှာမြင်းခွာပေါက်တဲ့အရာကြီးတွေ့တယ်တဲ့ခွေးမချီမဆန့်အော်တန်ရောမြင်းဟီးတန်ရောညကစူညံသွားတာဆိုပဲဟေးဟုတ်လားညကငါအိပ်ပျော်နေလို့ဘာမှမကြားလိုက်ဘူးကွာဟာကိုကြီးတာတွေကလည်းကိုကြီးတို့အိမ်နဲ့ကျို့တို့အိမ်တွေကရွာလယ်မှာဆိုတော့ဘယ်ချားမှာတော့ဖြာရွာနဲ့နီးတဲ့ရွာဆက်ကလူတွေအထိုင်းသားချားနေရတာလေဗျို့မင်းပြောပုံအရာဆိုရင်တော်တော်ထူးဆန်းတာပဲကြောက်ခဲ့ရဗန်ဝေးကုန်းမှာလည်းညကဒီတိုင်းဖြစ်တာလေဗျာဟေးငါတို့ရွာကိုတညာလုံးပက်စီးနေမှဖြစ်ဗန်ပွေးကုန်းကိုဘဲနဲ့လုပ်ပြီးပက်စီးမှာတော့ဟာကိုကြီးတာတွေကလည်းထနှောင်းကုန်းနဲ့ဗန်ပွေးကုန်းရွာနေရွာပက်တာနေမှာပေါ့ဗျကျိုးတို့ရွာနေရွာကတဆက်ထဲလို့ဖြစ်နေရဘူးဗျအေးဒါတော့ဖြစ်နိုင်နေကွာဗန်ပွေးကုန်းကခွေးနှကောင်လေးညကတည်သွားတယ်တဲ့ကိုလူကျော်တို့အိမ်ကခွေးလိုပဲခေါင်းမှာမြင်းခွာရချင်းနေတဲ့သူတို့လည်းခွေးမချီမဆန့်အော်တန်ရောညီညီတန်ရောညာကကြားရတယ်လေဗျ။ဟေးဟုတ်လားကျုပ်စဉ်းစားတယ်ဗျ။တော်တော်တော့ထူးဆန်းတဲ့အဖြစ်ဗျ။ဒီလိုမြင်းဒုံဆိုင်စီးတဲ့သ
တစီမျိုးကျုပ်ဖြစ်မချဘူးပါဘူးဗျာ။ဘာပဲဖြစ်ဖြစ်ကျုပ်ဒီညတော့စုံစဲရမှာပေါ့ဗျာ။ကြောက်ခဲဆိုတဲ့ကောင်ကလေကျုပ်ငငယ်ကလေးကအတိုင်းပဲအာကြီးဆက်ဆုတဲ့ကောင်ညခိုးနိုင်လောက်မှာဒီကောင်တန်မနီးနဲ့ကျုပ်ဝိုင်းတဲ့ရောက်လာတယ်။ဟိတ်ကောင်လေးအချိန်မတော်ကြီးကြမှာဘယ်သွားအောင်မှာတော့။ဟာဘယ်သွားရမှာတော့ကိုကြီးတာဒီစီလာတာပေါ့။ကိုကြီးတာဒီညမြင်းစီးတက်စီစောင့်ချိမယ်မဟုတ်လား။ဟေးမင်းတို့ကိုဘသူပြောလို့တော့ကိုကြီးတာတွေကလည်းဗျာချို့တို့ကကိုကြီးတာတရဲ့ညီတွေပါကိုအကူအချောင်းချို့တို့မတီးပဲหนีမလားဗျာဒီညတော့ကိုကြီးတာတွေကျင်းတီစုံစမ်းမယ်ဆိုတာထွေးထားပြီးသားပါဗျာမင်းတို့တော်တော်လေးတဲ့ကောင်တွေပဲကွာအီးဟုတ်တယ်ငါဒီညမြင်းစီးတစီစောင့်ချီမလို့ဒါပေမဲ့မင်းပြောတဲ့မြင်းစီးတစီကဘယ်ချိန်လာမယ်မင်းမသိတာခက်တယ်ကွာဟာကိုကြီးတာတွေကလည်းရွာမြောက်ပိုင်းကကျုပ်တငယ်ချင်းတုတ်ပေါ်ပြောတာတော့ညတကောင်ကျော်လောက်မှစဖြစ်တာလေဗျဒီအတွက်တော့မပူပါနဲ့တုတ်ပေါ်ကိုကျုပ်မာထားပြီပါပြီဗျဒီကောင်လဲစောက်မှာပါတဲ့မြင်းခွာတင်ကြတာနဲ့တုတ်ပေါ်ကကျုပ်တို့ကိုခေါ်လိုက်မယ်ဗျဟေးတုတ်ပေါ်ကငါ့အိမ်တိလို့လားကွာကြောက်ခဲရဟာကိုကြီးတာတွေကလည်းထနောင်းကုန်းမှာကိုကြီးတာတွေအိမ်မတိတဲ့သူရှိမလားဗျကလေးအငယ်လေးတွေကအစတိရဗျမင်းကတော့စကားပြောရင်နည်းနည်းပူပြောမှသဘောချရဲကောင်းပဲကွာမကြီးပင်အောင်အိမ်ရှိခုပြစ်မှာကျုပ်တို့ပြောနေတာကိုအမေချသွားတဲ့ပုံပဲဗျအိမ်ပေါ်ကဆင်းလာပြီးကျုပ်ကမေးတယ်ဟဲ့တာတေနေညကမြင်းကြီးတန်ကြီးအချောင်းချပြီပြီလားဟုတ်ကဲ့ချပြီပါပြီအမေတခြားသူပြောတာတော့မဟုတ်ဘူးဗျဟောဒီကောင်ကြောက်ခဲပြောတာဗျဟာကြောက်ခဲပြောရင်တော့ဟုတ်မှာပေါ့ကြောက်ခဲကထနောင်းကုန်းစုံတော့ပဲဟာအမေကကြောက်ခဲကိုစတယ်ဗျဟာအကြီးကလည်းကျုပ်ကစုံတော့မဟုတ်ပါဘူးဗျတီးချင်တာပါကျောက်ခဲကသာစကားကိုတတွတ်ပြောတာဗျတမ်မနီကတော့ဘာမှမပြောပဲသူများပြောတာကိုပဲနားထောင်နေတာရီးစရာရှိရင်တော့ရီးသေးဗျကဲနေကြပါဦးအကြီးရင်းနှွေးဦးတအိုးချူပြီးလက်ဖက်တုပ်လိုက်အောင်မယ်နင်တို့ဘိုးကတော့နေမကောင်းချင်တယ်လို့ဖြစ်လို့တဲ့အဲ့ရတဲ့ဝင်အိတ်နေတယ်ဘာတော့အကြီးဘိုးညင်ဖျားလို့လားဖျားတော့မဖျားပါဘူးကိုရီလက်ထွေနင်းနေနားနေလို့တဲ့ကျောက်ခဲရဲ့ခဏချာတော့အမေယူလာပြီးတဲ့အချမ်းအိုးနဲ့လက်ဖက်ပွဲကိုကျောက်ခဲကပဲစီးယူလိုက်တယ်။အမေကအောက်ကိုဆင်းမလာတော့ဘူးဗျ။ကျိုးတို့သုံးယောက်ပဲအချမ်းတောက်လိုက်လက်ဖက်ဆားလိုက်ကျိုးကစီးပိုးလိုက်ကလေးခွာလိုက်ပေါ့ဗျာ။ညဆနှစ်နာရီနီးတော့ကျိုးကအိမ်ပေါ်တက်ပြီးညကွင်းစီးကွင်းနေပြီးတော့အိမ်တကားတော့ခတ်ပြီးကျုံးနဲ့ကောင်လေးနှစ်ယောက်ထွက်လာခဲ့တယ်ဗျ။ကျောက်ခဲဟဲ့ကောင်ကျောက်ခဲကျိုးတို့ရွာလမ်းပေါ်ထွက်ယုံရှိသေးတယ်ဗျာ။ပြေးလာတဲ့ကောင်လေးကိုထွေးလိုက်တယ်ဟာဟဲ့ကောင်တုပ်ပေါ်ဘာတော့မြင်းစီးတစီရောက်နေပြီကွာရွာကိုတပတ်တောင်ပတ်ပြီးသွားပြီလူတွေလည်းရွာစီယိုနာကပ်ပြီးချောင်းချီနေကြတယ်ဘာမှတော့မမြင်ပါဘူးကွာညကလိုပဲမြင်းခွာတန်းနဲ့မြင်းကြီးတန်းကြီးပဲချားရတာပါချိုးတို့လည်းတုပ်ပေါ်ခေါ်တဲ့နောက်ကိုလိုက်ခဲကြတာပေါ့ဗျာတုပ်ပေါ်ကရွာစီယိုနာကပ်သွားတယ်ဒါပြကိုကြီးတာကြီးဒီမကြီးပင်ပေါ်တက်ချင်းရွာပြင်ကိုအတိုင်းသားမြင်ရတယ်ဗျာပြောပြောဆိုဆိုတုပ်ဘောကရှေ့ကတက်တယ်ကျုပ်တို့နောက်ကတက်ကြတာပေါ့ဗျာတုပ်ဘောပြောတာဟုတ်သားဗျမကြီးပင်ကြီးပေါ်ကကြီးလိုက်တာရွာပြင်ကိုအတိုင်းသားမြင်ရတယ်ဗျကျုပ်တို့မကြီးပင်ပေါ်ရောက်တော့တော်တော်ကြာတဲ့အထိဘာတမ်းမှမကြားရဘူးဗျအေကန်ကမြင်းစီးတစီကဗန်ဝေးကုန်းဘက်ကိုပတ်စီးနေလို့ဖြစ်မယ်ဗျဟောလာပြီဗျတုပ်ဘောကအတန်ခတ်အုပ်အုပ်နဲ့လန့်ပြောတယ်တုပ်ဘောပြောတာဟုတ်တယ်ဗျမြင်းခွာတန်ကိုကြားရပြီဗျကျုပ်လည်းမြင်းခွာတန်ချားတဲ့ဘက်ကိုခြိလိုက်တော့ဖုံနေတထောင်းထောင်းထနေတာကိုတွေ့ရတယ်ဗျဟာမြင်းစီးလာတာတေးချတာပေါ့ဗျာဟောနီးလာပြီဗျကျုပ်တို့နဲ့နီးလာပြီကျုပ်မကြီးပင်ကိုင်းကြီးပေါ်မှာမတ်တက်ထရလိုက်တယ်ပို့ပြီးမြင်အောင်လို့ပေါ့ဗျာနားရောက်မိမ့်မိန်လေးရှိနေလို့ဝါဝါလေးတွေတွေ့နေရတယ်ဗျဟာမြင်းကြီးဗျာနဲတဲ့အကောင်ကြီးမဟုတ်ဘူးဗျထောက်ကြီးမှာဗျာနဲတာကြီးမဟုတ်ဘူးအရှောင်ကအနက်ကြီးဗျမြင်းပေါ်မှာလဲဝင်းယုံအနက်ကြီးဝစ်တဲ့လူပြဝင်းယုံမဲကြီးကလေထဲမှာဝင့်လွင့်နေတာဗျဟာခေါင်းမပါဘူးဗျခေါင်းပြက်ကြီးဗျအလိုခေါင်းပြက်ကြီးကိုလက်ထဲမှာကင်ထားတာပဲဗျအမလီကျုပ်ဖြစ်ချက်သိန်းနေထထွားတာပဲဗျဟာမြင်းကြီးတုံကနေရက်လိုက်ပြီဗျဟောဗတက်ထရက်လိုက်ပြီတိုက်တိုက်ဆိုင်ဆိုင်ဗျကျုပ်တို့အောက်တဲ့တဲ့ရောက်မှမြင်းကဗတက်ရက်လိုက်တာဒီတော့ကျုပ်တိတိချာချာမြင်ရတာပေါ့ဗျမြင်းနဲ့ကြီးကလည်းအချီးကြီးဗျအပေါ်ကစီးလာတဲ့ဝင်းယုံမဲမဲနဲ့အကောင်ကလည်းအချီးကြီးပဲဗျခေါင်းပြက်ကြီးဗျသူ့ခေါင်းပြက်ကြီးကိုလက်တစ်ဖက်နဲ့ကင်ထားတာဗျဟောသွားပြီဗျသွားပြီမြင်းကိုဆက်ပြီးဒုံးဆိုင်သွားပြီဖုံထွေးမှအလုံးလိုက်ကိုထကြံရစ်တာဗျ
ကျောက်တူဆက်မဆောင်နိုင်တော့ဘူးနောက်တစ်ပတ်လာဖို့တော်တော်ကိုကြာအောင်မှာဗျကျောက်တူမကြီးပင်ပေါ်ကဆင်းပြီးအိမ်ပြန်လာခဲ့တယ်ကျောက်ခဲနဲ့တံမီလည်းအိမ်ပြန်သွားပြီးတုပ်ဘောဆိုတဲ့ကောင်လေးကမကြီးပင်ပေါ်မှာနေခဲ့တဲ့ဗျဒီတိုင်းတော့မဖြစ်တော့ဘူးလေဗျနောက်တစ်နေ့ပြင်ဆင်ချရတာပေါ့ဗန်ဝေးကုန်းကအမဲသားလာရောက်လာနဲ့တပိတ်တာဝဲချက်လိုက်တယ်ခါတိုင်းလိုပဲကျောက်ခဲကမီးလောင်ကုန်းကဒေါ်တော့ကိုသွားခေါ်တယ်ညာ၈နာရီလောက်ကျောက်တို့ထမင်းတောင်းလေးထမ်းပြီးထနောင်းကုန်းတင်ဆိုင်ထဲဝင်လာခဲ့တယ်။ကျောက်ကအုတ်ကူကြီးပေါ်မှာမပြောဘက်ဖြန့်ခင်းပြီးထမင်းပွဲပြင်နေရေဖလားတစ်လုံးနဲ့ရေအပြည့်ခတ်ထားတယ်။တင်ဆိုင်ရှင်မကြီးခင်ဗျာထနောင်းကုန်းရွာကကျောက်တာတီကမဖဲဝါကိုတလေးတစားပင့်ဖိတ်ပါတယ်ဗျာ။မဖဲဝါအတွက်စားပွဲတောက်ပွဲတွေလည်းအစင်သင့်ပြင်လို့ပါဗျာ။မဖဲဝါကြွလာပါတန်းခဲ့ပါခင်ဗျာ။ကျောက်ကနောက်တစ်ခေါက်ထပ်ပင်နေပြီးတော့နောက်တစ်ခေါက်ဟောမဖဲဝါလာပြီပြူသူခွေးကြီးအတန်ကကျုပ်ချားနေရပြီဟောဟောအုတ်ကူအပေါ်ကရှက်ပြီးရွေ့လာတာပြူဟောဒေါ်တုတ်စီဝင်သွားပြီဗျာဟာဒေါ်တုတ်လက်ကြီးကွေးကောက်လာပြီးအပေါ်ကိုမြောက်တက်လာတယ်ဗျာတကူလုံးလဲတဆက်ဆက်တုံနေတယ်ဗျာဇပင်ဖားလာကြီးချထားတဲ့ဒေါ်တုတ်ကမတ်တက်ရက်လိုက်တယ်ဟာဒေါ်တုတ်ခုံပြီပြူခုံပြီလွားကနေနေရပဲပြူဂူပေါ်ရောက်တာနဲ့ဒူးကြီးထောင်ပြီးစားတော့တာပဲဗျာမဖဲဝါကကြက်သားထက်အမဲသားကိုပူချိုက်ပုံပဲပြူစားလိုက်တာဗျာအာရပါရကိုစားတော့တာပြူဟောကြည့်ပြီးကျုပ်ကိုကြည့်ပြီးဗျာဒီလိုကမဖဲဝါဗျာကျုပ်တို့ထနောင်းကုန်းနဲ့ဗန်ဝေးကုန်းကိုပတ်ပြီးခေါင်းမပါတဲ့တရေကြီးတစ်ကောင်မြင်းနဲ့ကြီးစီးနေတာသုံးညရှိပါပြီပြီးတော့ခေါင်းပြက်ကြီးတစ်ခုကိုသူ့လက်ထဲမှာကင်ထားပါတယ်ဘာအထွတ်ရွာကိုပတ်ပြီးမြင်းစီးနေတာလေဆိုတာတီချင်လို့ကမဖဲဝါဗျာမဖဲဝါကဘာမှမပြောပဲဆက်စားနေရဲ့ဗျာအားလုံးစားတော့ပြီးတော့မှတာတီအဲ့ဒါစစ်သူကြီးဝင်းညင်ဟဲ့ကျောက်တလားချောင်းမှာအခေါင်းပေါ်လာလို့သူ့ဝင်းညင်ထွက်လာတာအော်သူစစ်ထွက်ခံပြီးမှသူ့အရှင်ဘရင်မင်းမြတ်ကတန်လျက်ကိုဝင့်ပြီးမောင်မင်းစစ်ကိုနိုင်အောင်တိုက်ပြီးတော့တကယ်လို့မောင်မင်းစစ်ကိုမနိုင်ဘူးဆိုရင်တော့မောင်မင်းကိုချုပ်ခွင်းမလွတ်ဘူးလို့သာမှတ်ပြီးတော့လို့ပြောလိုက်တယ်အဲ့ဒီဘရင်ရဲ့တန်လျက်ကရိုးရိုးတန်လျက်မဟုတ်ဘူးမော်ဝင်တန်လျက်ဟဲ့ဒီစစ်ပွဲမှာစစ်သူကြီးတိုက်ပွဲကြတယ်ခေါင်းဖြတ်ခံလိုက်ရတယ်သူ့စစ်သားတွေကသူ့ကိုအင်ချင်းသားခေါင်းထွင်ပြီးမြုပ်နယ်တချိုပေးခဲ့တယ်ဒါပေမဲ့ဘရင်ရဲ့အမိန့်ဟာကျိန်စာလိုဖြစ်နေတဲ့အတွက်ခုထိမကျွတ်လွတ်နိုင်သေးဘူးတာတီဟာတနာစရာပါလားဗျာဟုတ်တယ်တာတီခုလိုအပြင်ပြန်ရောက်တဲ့အချိန်မှာသူအရှင်သခင်ကိုလိုက်ရှာနေတာ။အော်အဲ့ဒီစစ်သူကြီးကိုကယ်ဖို့ကနီးလန်းတစ်ခုပဲရှိရဲ့။ပြောပါမဖဲဝါ၊ချုပ်လုပ်ပါမယ်။ကျောက်တလားချောင်းမှာတောင်ဘက်နဲ့မြောက်ဖက်ယိုးနှစ်ခုရှိရဲ့မလား။နေမြောက်ဖက်ယိုးကိုသွားတစ်နှစ်လုံးအရွက်တစ်ခါမှမထွက်တဲ့တစ်ချောက်ပင်ကြီးတစ်ပင်ရှိရဲ့။အဲ့ဒီတစ်ချောက်ပင်မှာတရေတစ်ကောင်နေတယ်။အဲ့ဒီတရေကအင်မတန်မှအကူတူကြီးရဲ့ကောင်တစ်ကန်းကြီးတစ်ကန်းမှာခြေတော့တွေချိတ်ပြီးအမြဲဆောက်ထိုးနေရတာသူ့ကိုတခြားတရေတွေကဆောက်ထိုးလို့ခေါ်တယ်အမြဲတမ်းဆောက်ထိုးနေရတဲ့အကောင်တကူလုံးမှာအမွေမဲမဲတွေဖုံးနေတယ်စားရင်လည်းအသားစိမ်းငါးစိမ်းပဲစားတယ်မြေကြီးမှာသွားရင်လည်းလက်နှစ်ဖက်ထောက်ပြီးတော့ဆောက်ထိုးသွားရတာခြေတော့နှစ်ချောင်းအပေါ်မှာကွေးထားရတယ်သူ့လက်နှစ်ဖက်ကလည်းခြေတော့ထွေလို့တန်မာနေတာဟဲ့သူနေတဲ့နေရာနားရောက်လာတဲ့တရေတွေရောလူတွေရောဘသူကိုမှအလွတ်မပေးဘူးခဲလုံးကိုခြေတောင်းနဲ့ညက်ပြီးခြေတောင်းနှစ်ဖက်နဲ့ခဲပစ်တာမထီးတဲ့အခါလုံးဝမရှိဘူးသူခဲနဲ့ထီးတဲ့လူဆို၃လအတွင်းပိန်ချုံးလာပြီးတေရောနင်းဆောင်ထိုးစီသွားပြီးတော့ဗျာကျုပ်မဖဲဝါပြောတာကိုအံ့ဩသွားတယ်ဗျာဆောင်ထိုးကအဲ့လိုကြမ်းတမ်းရက်ဆက်ပြီးမဲ့မော်ဝင်ပစ္စည်းတွေစောင်းရတဲ့တရေဟဲ့နင်းသူ့ကိုအစာချွေးအနားမကက်နဲ့ဝေးဝေးကပစ်ချွေးငါ့ရဲ့ကိုခွဲရုပ်လေးလဲယူသွားငါလွတ်လိုက်တာလို့ပြောလိုက်ဒါဆိုသူနာခံလိုက်မယ်မော်ဝင်တန်ရက်ကိုခဏငားပါလို့ပြောလိုက်ကိစ္စပြီးရနဲ့ချက်ချင်းပြန်ပို့မယ်လို့လည်းပြောနင်သူနဲ့တွေ့ရင်တတိမလစ်စီနဲ့တတိလစ်တာနဲ့ဇောက်ထိုးကနင့်ကိုတတ်မှာပဲပြီးရင်နင့်မက်ထားတာတည်းသူ့ကိုကြောပြလိုက်ပြီးရင်ဘယ်တော့မှပြန်လဲမကြည့်ရဘူးသူနင့်နာမည်ကိုချက်ချင်းသိလိုက်မယ်နင့်နာမည်ကိုအော်ခေါ်ရင်ထူးလဲမထူးနဲ့လှဲ့လဲမကြည့်နဲ့တတိလစ်ပြီးလှဲ့ကြည့်တာလို့ထူးတာလို့လုပ်ရင်နင်းနေရရင်ချက်ချင်းတည်လိုက်မယ်ကြလာတာတည်းဟုတ်ကဲ့မဖဲဝါနင်းတန်လျက်ရတာနဲ့မြင်းစည်းတစီရှိမှပိတ်ရက်ပြီးတန်လျက်ကိုဝင်းလိုက်ပြီးရင်နင်းကသူ့ရဲ့ဘရင်လို့သ
တဘောထားပြီးသူ့ကိုခွင်းလွတ်တဲ့အကြောင်းပြောလိုက်သူကျွတ်သွားလိမ့်မယ်ကိစ္စပြီးရနဲ့တန်လျက်ကိုဇောက်ထိုးစီချက်ချင်းပြန်ပို့လိုက်တာတီကောင်းမှပြီမဖဲဝါကျုပ်ဇောက်ထိုးစီသွားမယ်မဖဲဝါဒေါ်တုတ်ကူကခွာသွားပြီးအုတ်ကူကြီးပေါ်လဲချသွားတယ်ကျုံနဲ့ကြောက်ခဲပြေးပြီးပွေထူပေးလိုက်တယ်ပြီးတော့မျက်နှာကိုရေနဲ့တောက်လိုက်မှတတိရလာတာဗျကျုပ်တို့အိမ်ပြန်ရောက်တော့တချို့အိမ်ကလူတွေအိတ်တောင်နေကြပြီဗျနောက်တနေ့နေမပူခင်ကျုပ်ရွာထဲကထွက်ခဲ့တယ်ချက်နှစ်ကောင်ကိုရှေ့တကောင်နောက်တကောင်ထပ်ဖို့နဲ့ထမ်းလို့ပေါ့ဗျာထမင်းစားချိန်ရောက်တော့လမ်းမှာပဲထမင်းတို့ဖြည့်စားလိုက်တယ်ကျောက်တလားချောင်းကိုကျုပ်ရောက်တော့ညနေ3နာရီလောက်ရှိပြီဗျကျုပ်မြောက်ဖက်ရိုးကိုသွားပြီးရိုးဘီးကကိုင်းတော်ထဲမှာအသာလေးပုံနေလိုက်တယ်ကျုပ်မျက်ကွင်းစေးခွင်းလာတာကိုဗျကိုင်းတော်ထဲကနေကျုပ်တစ်ပင်ကြီးတွေလိုက်ကြည့်ရဲ့ကျုပ်ပုံးပြီးထိုင်းနေတဲ့နေရာတဲ့တဲ့မှာတစ်ချောက်ပင်ကြီးဗျာအနားမှာစိမ့်စိမ့်ဆုံဆုံသမုံးပင်တွေပေါက်လို့ဗျအဲ့အထင်းမှာမှထနှောင်းပင်ကြီးတစ်ပင်ကအရက်တရွက်မှမရှိဘဲခြောက်တွေ့နေတာဗျို့ဟောတွေ့ပြီတွေ့ပြီတောင်ဘက်ကတစ်ကိုင်းကြီးမှာဗျခြေတော့တွေနဲ့တစ်ကိုင်းကိုချိတ်ပြီးဇောက်ထိုးဗျတကူလုံးလဲအမွေးတွေဖုံးနေတာဗျကျုပ်ဖြစ်ဒီလိုဇောက်ထိုးဆွဲနေတဲ့တရေတစ်ခါမှမမြင်ဘူးပါဘူးဗျာဟောဆင်းလာပြီဗျို့ဆင်းလာပြီညီကြီးပေါ်ရောက်တော့လက်နှစ်ဖက်ထောက်ပြီးဇောက်ထိုးကြီးသွားနေတာဗျခြေတော့ကဒူးကောင်းနေရကကွေပြီးလိန်ထားတာဗျို့မြင်လိုက်တာဗျာလက်နဲ့သွားနေကြအကောင်းဆိုတော့တစ်ခနဲ့လစ်ခနဲ့နေရပဲဗျို့ဟောကျုပ်ရှိရဲ့ရိုးဘက်ကိုလာတာဗျဒါပေမဲ့ကျုပ်ကရိုးထိပ်ဘက်မှာဇောက်ထိုးနဲ့ကျုပ်ကတော်တော်လမ်းမာသေးတယ်ဟာရေးဆက်ကိုရောက်တော့ဝမ်းရမ်းမောက်ချလိုက်တယ်ဟောသူ့လက်နှစ်ဖက်နဲ့ရက်နေတာဗျို့ဘာလုံးနေရတော့လို့ကျုပ်တီတီချာချာကြည့်နေလေဟာငားတွေပေါ်လာပြီဗျို့ရေတွေကငားတွေတဖြက်ဖြက်နဲ့ဇောက်ထိုးရဲ့ရှိမှပေါ်လာကြတာဟာဇောက်ထိုးကငားလေးတွေကိုလက်နဲ့ဖမ်းပြီးသူ့ပါစက်သေးကိုကောင်းလိုက်ထဲ့လိုက်တယ်ဗျအောင်မလီဇောက်ထိုးရဲ့ပါစက်မှာအစွဲတွေဖွေးနေတာပဲဗျို့ကျုပ်ဖြစ်ချက်သိန်းတော်တဖြန်းဖြန်းထလို့ဗျာဟောဟောငားနှစ်ကောင်သုံးကောင်စားပြီးတော့ဇောက်ထိုးပြန်ထွက်သွားတယ်လာတော့ကလိုပဲလက်နှစ်ဖက်နဲ့ထောက်ပြီးပြန်သွားတာဗျကျုပ်လဲထဘိုးကိုကောက်ထမ်းလိုက်ပြီးကိုင်းတော်တွေကထွက်လိုက်တော့ကျုပ်ထမ်းလာတဲ့ကျက်နှကောင်ကလန့်ပြီးအော်ရော့ပြူဟာဇောက်ထူးကျက်အော်တန်းချားသွားတယ်နောက်ကိုလှဲ့လာပြီးကြည့်ရဲ့ဟောဇောက်ထူးကျုပ်ကိုမြင်သွားပြီဗျကျုပ်လဲကျုပ်ထမ်းလာတဲ့ထဘိုးကိုမျက်ပင်တွေပေါ်ပစ်ချလိုက်တယ်ကျက်နှကောင်လဲလန့်ပြီးအော်လာပေါ့ဗျာဟာမြင်လိုက်တဲ့တရေဗျသောထိုးကြီးပြေးသွားတာဗျို့ဟာခဲလုံးကိုခြေတော့နဲ့ညက်ပြီးကောက်ယူလိုက်တယ်ဟာဖြစ်ပြီဗျို့ကျုပ်ကိုခဲနဲ့ပြစ်တာကျုပ်တမျက်ကွင်းစေးကွင့်မထိုင်နေရာမှာပွဲချင်းပြီးသွားနိုင်တယ်သောထိုးပြစ်လိုက်တဲ့ခဲလုံးကိုကျုပ်အตาလေးရှောင်ပေးလိုက်တယ်ဗျခေါင်းနဲ့တပီလောက်ကဖြတ်သွားတာဝီခနဲ့နေရာပဲဟာကောက်ပြန်ပြီဗျနောက်တစ်လုံးကောက်ပြန်ပြီဖြစ်ပြီဗျို့ဒီတစ်လုံးလဲကျုပ်ရှောင်ပေးလိုက်တယ်ဟောနောက်ထက်ခဲထက်ကောက်တယ်ထက်ပြစ်တယ်ဗျကျုပ်ရှောင်ရပြန်ပြီးခေါင်းပေါ်ကချော်ယုံလေးချော်သွားတာဗျတရေဆောက်ထိုးတွေ့ပြီးစဉ်းစားနေရဲ့ဗျကျုပ်သူ့ခဲလုံးကိုသုံးခါတီးတီးရှောင်ပေးလိုက်တာတွေ့တော့ကျုပ်သူ့ကိုမြင်ရနေမဲ့သူတိသွားတယ်ခဲနဲ့ထက်ပြီးမပြစ်တော့ဘူးဗျဒါပေမဲ့ကျုပ်ကိုတနည်းနည်းနဲ့ဒုက္ခပေးဖို့ကြံစည်နေရဲ့ဗျကျုပ်ဆက်လွယ်တိုင်းထားတဲ့အိတ်ထဲကကိုခွဲရုပ်ကလေးယူပြီးဆောက်ထိုးကိုပြလိုက်တယ်လက်ထဲမှာကင်ထားတဲ့မဖဲဝါကိုခွဲရုပ်ကလေးကလှုပ်နေတယ်လို့ကျုပ်စိတ်ထဲမှာထင်နေရဲ့ဗျတရေဆောက်ထိုးကတော့ငြိမ်ပြီးစိုက်ချီနေရဗျကျုပ်ကိုတင်းချိုင်းရှင်မှလွတ်လွတ်လာခဲ့တာခမားစားဖို့ချက်နှကောင်လဲပါသေးတယ်ချက်နှကောင်ကခမားကိုကြွေးမှကျုပ်ပြောတာနားထောင်တင်းချိုင်းရှင်မကခမားဆောင်နေတဲ့မော်ဝင်ပစ္စည်းတွေတဲကမော်ဝင်တန်လျက်ကိုခဏငားပါတဲ့ကိစ္စတော်တော်အရေးကြီးနေလို့ပါကိစ္စပြီးရနဲ့ကျုပ်ကိုယ်တိုင်လာပို့ပေးမယ်လို့ကတိပေးတယ်စကားဆုံးတာနဲ့ကျုပ်ထမ်းလာတဲ့ချက်နှကောင်ဖြုတ်ပြီးသောထိုးစီပြစ်ပေးလိုက်တယ်။ချက်တွေကခြေမှာချိုးချီထားလို့မပြေးနိုင်ကြဘူးဗျ။သောထိုးကချက်တကောင်ကိုခြေတောင်းနဲ့ညက်ပြီးကောက်လိုက်တယ်။ပြီးတော့သူ့ပါစက်အကျယ်ကြီးဟပြီးထဲလိုက်တယ်ဗျ။ချက်တကောင်ကိုအားရပါရစားပြီးတော့နောက်တကောင်ကိုမစားသေးဘဲသူ့နေတဲ့တိချောက်ပင်ကြီးနားသွားတယ်။တိချောက်ပင်ကြီးနားရောက်တော့ခဏငြိမ့်နေတယ်ဗျ။ဟောပြန်လာပြီပြန်လာပြီ။ဟာခြေတောင်းနှစ်ချောင်းချာမှာပစ္စည်းတစ်ခုညံ့ယူလာတယ်ဟင်ဒါတန်လျက်ထင်နေကျုပ်ကလက်ထင်းမှာထံဘိုးကိုကင်ပြီးရှက်နေတာဗျတရေဆောက်ထိုးကကျုပ်ကိုစိုက်ကြည့်နေရဲ့ဟာဖြစ်ပြီဗျို့
အမတ်မထင်ခြေတော့ကိုလွှဲပြီးပြစ်တာပြိုကျုပ်သာတတိမရှိရင်အဲ့နေရာမှာပွဲချင်းပြီးပဲပေါ့ဗျာတန်လျက်ကကျုပ်စီကိုတက်တက်ပြန်ဝဲလာတာပြိုကျုပ်ဘီးကိုတစ်ချက်လှမ်းရွှေ့လိုက်ပြီးလက်မှာကင်ထားတဲ့တဘိုးနဲ့တန်လျက်ကိုရိုက်ချလိုက်တယ်ချွင်းဆိုတဲ့အတန်နဲ့အတူကျုပ်စီပြန်ဝဲလာတဲ့တန်လျက်မျက်ပြင်ပေါ်ပြုတ်ချသွားတယ်ကျုပ်တန်လျက်ကိုချက်ချင်းကောက်လိုက်ပြီးမြောက်ဖက်ရိုးကနေချက်ချင်းထွက်လာခဲ့တယ်မဖဲဝါရဲ့ကိုခွဲရုပ်လေးကိုတော့ကျုပ်လက်မှာကင်လျက်ဖဲပြကြောပေးပြီးရင်လုံးဝလက်မချီနဲ့လို့မဖဲဝါမှားတာကိုကျုပ်ဘယ်မေ့လိမ့်မလို့ဗျာတာတီဒီမှာကြီးလိုက်စမ်းဟာရောက်ထိုးអော်လိုက်တဲ့အတန်ကြီးပြိုကျုပ်လုံးဝလက်မချီပဲခတ်တုတ်တုတ်လျှောက်လာခဲ့တယ်ကျုပ်နာမည်ကိုဒီတရေတိရတော့အံ့ဩပါရဲ့ဗျာထဏောင်းကုန်းကိုပြန်ရောက်တော့ည၈နာရီကျော်နေပြီဗျာတန်ရက်ကိုလူတွေမမြင်အောင်ကျုပ်ဝတ်ယူခဲ့ရတာပေါ့ဗျာသားကတော့လွယ်ပါတယ်ငပြိုးရွက်တရွက်ခူးပြီးတန်လျက်ကိုပက်လျက်ပက်လိုက်တာပေါ့ဗျာကျုပ်ညစာစားပြီးစီးပိုးလိတ်လေးဖွာရင်တကောင်းချင်းကိုစောင့်နေရတာပေါ့ဗျာကျုပ်တယောက်တည်းရွာပြင်ထွက်ချလာခဲ့တယ်တန်လျက်ကိုတော့ကျုပ်ပစိုးဟောင်းတစ်ထည်နဲ့ပက်ပြီးယူလာခဲ့တယ်ဗျာရွာပြင်ရောက်တော့ကျုပ်ထန်ပင်ကြီးအောင်မှာကက်ပြီးရက်နေလိုက်တယ်တိတ်ကြကြမစောင့်လိုက်ရပါဘူးဗျာဟောဒါပြီးပြိုးကောင်းပြတရေကြီးစီးလာတဲ့မြင်းနဲ့ကြီးလာပြီဗျကျုပ်မျက်ကွင်းစေးထက်ကွင်းလာတယ်ဆိုတော့ကျုပ်တော်တော်ဝေးသေးကကိုလက်မြင်နေရတာပြို့ဟောတဖြည်းဖြည်းနီးလာပြီဗျကျုပ်ထမ်းပင်အောက်ကနေပြေးထွက်လိုက်တယ်လက်ထင်းမှာလည်းတန်ရက်ကိုတင်းတင်းကင်ထားတယ်မြင်းပြေးလာတဲ့လမ်းတဲတဲမှာကျုပ်ပိတ်ရက်နေလိုက်တယ်ဗျပြီးတော့လက်ထဲကတန်ရက်ကိုဟန်ပါပါကင်ထားလိုက်တယ်မြင်းကြီးကအရှိန်နဲ့ပြေးလာရကနေတုံကနေရက်သွားတယ်ဗျကျုပ်တန်ရက်ကိုဟန်ပါပါတစ်ချက်ဝင်းလိုက်တယ်ဟာဝင်းယုံမဲကြီးဝှက်ထားတဲ့တရေကြီးကသူ့ခေါင်းပြက်ကြီးကိုလက်မှာပိုင်ရင်းမြင်းပေါ်ကနေခုန်ဆင်းလိုက်တယ်ပြီးတော့မြင်းဘေးမှာဒူးထောက်ထိုင်ချလိုက်တယ်ကျုပ်ကမဖဲဝါမာထားတဲ့အတိုင်းမော်ဝင်တန်ရက်ကိုဟန်ပါပါဝင်းကရင်နဲ့မောင်မင်းစစ်သူကြီးဟာအလွန်တာဝန်ကျေပွန်ပါတယ်ခုချိန်ကစပြီးမောင်မင်းကိုကျုပ်ခွင်လွတ်လိုက်ပြီးမောင်မင်းသွားလို့ရလွတ်လွတ်လပ်လပ်သွားနိုင်ပြီငါကိုရဲရဲ့အမိတ်ကျုပ်လက်ထဲကတန်ရက်ကိုဝင့်ကာနဲ့ပြောလိုက်တာပြို့ကျုပ်စကားလဲဆုံးရောဝင်းယုံနဲ့နဲ့တရေကမြင်းပေါ်လွားကနေခုန်တက်ပြီးနောက်ပြန်လဲလိုက်တယ်ဟောသွားပြီပြို့သွားပြီမြင်းစီတရေကြီးကအမောင်ထဲမှာဖြက်ကနေပျောက်သွားတယ်ဗျကျုပ်လဲနောက်တနေ့ကျောက်တလားချောင်းမြောင်ယူဘက်ပြန်လာခဲ့တာပေါ့ဗျာဇောက်ထိုးကတပင်ကြီးပေါ်ကဇောက်ထိုးကြီးနေရာကနေချုပ်ကိုစိုက်ကြည့်နေတယ်ဗျချုပ်ကချုပ်ယူလာတဲ့ချက်တကောင်ကိုတပင်ကြောက်အောက်ကြီးလှမ်းဖြစ်ပြေးလိုက်တယ်ဟောဇောက်ထိုးဆင်းလာပြီပြို့မြေကြီးပေါ်ရောက်တာနဲ့ဇောက်ထိုးချုပ်ကိုစိုက်ကြည့်နေတယ်ချုပ်ကပစိုးနဲ့ထုတ်ပြီးယူလာတဲ့တန်လျက်ကိုကင်ပြီးသူ့ကိုလှမ်းချလိုက်တယ်ပြီးတော့သူ့စီကိုလှမ်းဖြစ်ပြေးလိုက်တယ်လျင်လိုက်တဲ့ဇောက်ထိုးဗျချုပ်ဖြစ်ပြေးလိုက်တဲ့တန်လျက်ကိုခြေတောင်းနဲ့လှမ်းဖယ်လိုက်တာဗျကျုပ်ဆက်ကနေလက်ထွက်ခဲ့တယ်ဟိတ်ကောင်တတ်တီဒီမှာကြည်စမ်းမဖဲဝါမာတာကိုကျုပ်ဘယ်မေးလိမ့်မလို့ဗျကျုပ်နောက်ကိုလက်ချလိုက်တာဖြစ်ဖြစ်ရောင်းပြီးထူးလိုက်မိရင်နေရာတင်ကျုပ်တီးမယ်ဆိုတာလေဗျကျုပ်ဘယ်မေးလိမ့်မလို့ကျုပ်တစ်ချက်လေးမှလက်မကြည့်ပဲတုတ်ချေတင်ခဲ့တာပေါ့ထဏောင်းကုန်းကိုပြန်ရောက်တော့စောပါသေးတယ်နေတော်မဝင်သေးဘူးဗျဟုတ်ကဲ့ပါခင်ဗျာဇလန်းလေးကတော့ဒီလောက်ပါ